လူပေါင်း300ကျော်သေဆုံးခဲ့ပြီးလူပေါင်းများချေထိခိုက်ဒဏ်ရာရရှိစေခဲ့တဲ့အိန္ဒိယနိုင်ငံအရှေ့ပိုင်းမီးရထားလမ်းချုံမှုဖြစ်စဉ်ဟာလျှက်စစ်အချက်ပြစနစ်မှားယွင်းမှုတစ်ခုကြောင့်ဖြစ်ခဲ့ပြီးအဲဒါကြောင့်မီးရထားကိုမှားယွင်းစွာလမ်းကြောင်းပြောင်းလဲမှုဖြစ်စေခဲ့တယ်လို့အိန္ဒိယမီးရထားဝန်ကြီးကစွန်လေးရက်ကပြောကြားခဲ့ပါတယ်။ဘသူလုတာလဲဆိုတာနဲ့ဘာအကြောင်းကြောင့်လုတယ်ဆိုတာကိုတော့စုံစမ်းစစ်ဆေးမှုကနေသိရမှာဖြစ်ပါတယ်လို့ဝန်ကြီးအက်ရှ်ဝီနီဘစ်နော့က New Daily ရုပ်မြင်သံကြားကွန်ရက်နဲ့အင်တာဗျူးတစ်ခုမှာပြောကြားခဲ့ပါတယ်။ဆယ်စုနှစ်ပေါင်းများစွာအတွင်းနိုင်ငံရဲ့လူသေဆုံးမှုအများဆုံးဖြစ်စေခဲ့တဲ့မီးရထားမတော်တဆမှုဖြစ်စဉ်တွေမှာအပါအဝင်ဖြစ်လာခဲ့တဲ့နိုင်ငံအရှေ့ပိုင်းအိုဒီရှာပြည်နယ်ဘာလာစောမြို့မှာစောနေရက်နေ့ညအချိန်ကလမ်းချော်ခဲ့တဲ့ခီးသည်တင်ရထားနှစ်ဆင်းရဲ့အပြက်အစီးတွေကိုရှင်းလင်းဖို့အာဏာပိုင်တွေကလှုံ့ဆော်နေချိန်မှာအခုလိုရှင်းလင်းချက်ထွက်ပေါ်လာခဲ့တာဖြစ်ပါတယ်။ကနဦးစုံစမ်းစစ်ဆေးမှုတွေအရမြန်နှုံးမြင့် Coromandel Express မီးရထားဟာပင်မမီးရထားလမ်းကြောင်းပေါ်ကိုဝင်ရောက်ဖို့အချက်ပြမှုတစ်ခုရရှိခဲ့ပြီးနောက်ပိုင်းမှာဒီအချက်ပြမှုကိုရုပ်သိမ်းခဲ့ပေမဲ့ရထားဟာကက်လျက်လမ်းကြောင်းပေါ်ကိုရောက်ရှိနေခဲ့ကကုန်တင်မီးရထားတစ်စင်းနဲ့တိုက်မိခဲ့တာဖြစ်တယ်လို့တွေ့ရှိခဲ့ပါတယ်။ဒီလိုတိုက်မိတာကြောင့် Coromandel Express မီးရထားရဲ့ရထားတွေတွေဟာတစ်ဖက်လမ်းကြောင်းပေါ်ကိုရောက်ရှိခဲ့ပြီးစန်းကျင်ဘက်လမ်းကြောင်းကနေလာတဲ့ Yesban Bar Havada Express မီးရထားနဲ့တိုက်မိတာကြောင့်ရထား၃စင်းတိုက်မိခဲ့တာဖြစ်ပါတယ်။ခရီးသည်တင်ရထားတွေမှာစုစုပေါင်းလူ 2,296 ဦးလိုက်ပါလာခဲ့ပါတယ်။ကုန်ပစ္စည်းတွေကိုတယ်ဆောင်လာတဲ့မီးရထားတွေဟာတဖက်ချမ်းမှာရှိတဲ့ပလန်းလမ်းကြောင်းတစ်ခုပေါ်မှာမကြာခဏရထားလေးရှိတာကြောင့်ပင်မလမ်းကြောင်းဟာဖြတ်တန်းသွားလာတဲ့ရထားတွေအတွက်ရှင်းလင်းနေပါတယ်။ဇွန်3ရက်ညနေခင်းအချိန်မှာအလောင်း15လောင်းကိုတွေ့ရှိခဲ့ပြီးကရင်ကြီးတွေကိုအသုံးပြုပြီးမီးရထားစက်ကောင်းပေါ်မှာတင်နေတဲ့မီးရထားတွေတစ်တွဲကိုတညလုံးဖယ်ရှားခဲ့ကြကာရှင်းလင်းရေးလုပ်ငန်းတွေကိုဆက်လက်လုပ်ဆောင်ခဲ့ကြပါတယ်။မီးရထားစက်ကောင်းမှာအလောင်းတွေကိုတွေ့ရှိခြင်းမရှိပဲဇွန်၄ရက်မနက်ခင်းမှာလုပ်ငန်းတာဝန်တွေပြီးဆုံးခဲ့တယ်လို့အိုဒီရှာပြည်နယ်မှာရှိတဲ့မီးသတ်နဲ့အရေးပေါ်ဝန်ဆောင်မှုညွှန်ကြားရေးမှူးချုပ်ဆူဟန်ချူဆာရန်ဂျီကပြောကြားခဲ့ပါတယ်။ဝန်ကြီးချုပ်နရန်ဒရာမိုဒီကဗြိတိန်ကိုလိုနီခေတ်ကမီးရထားကုန်ရက်တွေကိုခင်းမီပြုပြင်မှုတွေဆောင်ရွက်ဖို့အာရုံစိုက်နေချိန်မှာအခုလိုမတော်တဆမှုဖြစ်ပွားခဲ့တာဖြစ်ပါတယ်။အစိုးရကမီးရထားလမ်းကြောင်းဘေးကင်းလုံခြုံရေးကိုတိုးတက်စေဖို့ကြိုးပမ်းဆောင်ရွက်နေပေမဲ့ကမ္ဘာအကြီးဆုံးရထားလမ်းကုန်ရက်တွေရှိတဲ့အိန္ဒိယရဲ့မီးရထားလမ်းတွေမှာနှစ်ဆယ်ရာနဲ့ချီတဲ့မတော်တဆမှုတွေဖြစ်ပွားလေရှိပါတယ်။မိုဒီကကယ်ဆယ်ရေးကြိုးပမ်းအားထုတ်မှုတွေကိုစစ်ဆေးဖို့ဇွန်3ရက်ကမတော်တဆမှုဖြစ်ပွားတဲ့နေရာကိုသွားရောက်ခဲ့ပြီးကယ်ဆယ်ရေးတာဝန်ရှိသူတွေနဲ့ဆွေးနွေးခဲ့ပါတယ်။ဒါ့အပြင်မိုဒီဟာတရားရရှိသူတွေကိုကုသပေးနေတဲ့စေယုံတယုံကိုသွားရောက်ခဲ့ပြီးလူနာတချို့နဲ့တွေ့ဆုံခဲ့ကမတော်တဆမှုဖြစ်စဉ်မှာထိခိုက်ခဲ့ရသူတွေအတွက်ဝန်ထမ်းမိကြောင်းသတင်းထုတ်တွေကိုပြောကြားခဲ့ပါတယ်။